မိတ်ဆွေများအားလုံးပဲမင်္ဂလာပါ AI လမ်းနည်းမြန်မာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့မိတ်ဆွေတို့အတွက် viewer တွေရှိနေသေးသူတွေ passive income အနေနဲ့ငွေတွေဝင်နေမဲ့ YouTube channel တစ်ခုလုံးကို AI နဲ့အချိန်တိုအတွင်းဖန်တီးပြီးတော့ဝင်ငွေရှာတဲ့နည်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့မိတ်ဆွေအတွက်တကယ်အကျိုးရှိတယ်လို့ယူဆခဲ့ရင် like လေးပေးခဲ့ဖို့လည်းကြိုပြီးတော့တောင်းဆိုချင်ပါတယ်ဗျာဗီဒီယိုလေးမစခင်ကျွန်တော်တို့ AI လမ်းနည်းမြန်မာအကြောင်းလေးနည်းနည်းလေးမိတ်ဆက်ပေးချင်ပါတယ်AI လမ်းနည်းမြန်မာမှာအခုလိုမျိုး AI နဲ့ဝင်ငွေရှာတဲ့နည်းတွေ AI ကိုသက်ဆိုင်ရာနယ်ပယ်အလိုက်လုပ်ငန်းဝင်လက်တွေ့အသုံးချနည်းတွေ AI နဲ့ပတ်သက်တဲ့ဗဟုသုတရစရာမှတ်သားစရာအကြောင်းအရာလေးတွေကိုတင်ဆက်ပေးနေတဲ့အတွက် Subscribe မလုပ်ရသေးရင် Subscribe လေးလုပ်ထားခဲ့ဖို့လည်းဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။ကဲဒါဆိုရင်ဗီဒီယိုလေးကိုပြန်ဆက်လိုက်ကြအောင်။အရင်ဆုံး YouTube Channel တစ်ခု create လုပ်ဖို့အတွက် Browser ကနေ YouTube ကိုဖွင့်လိုက်ပါမယ်။ဘယ်ဘက်အပေါ်တောင်းအမြင်လေး၃ချောင်းကိုနှိပ်ပါမယ်။နောက်အောက်ကိုနည်းနည်းဆွဲချပြီးတော့ setting ကိုနှိပ်လိုက်ပါမယ်။ပြီးရင်ဒီနေရာက add or manage your channel ကိုနှိပ်ပါမယ်။ဒီနေရာက create channel ကိုထပ်ပြီးတော့နှိပ်လိုက်ပါမယ်။ဒါဆိုရင် YouTube channel အသစ်စထောင်လို့ရပါပြီ။ channel မထောင်ခင်အရေးကြီးတာကတော့မိတ်ဆွေကဘယ်လိုဗီဒီယိုမျိုးကိုဖန်တီးချင်တာလဲဆိုတော့မိတ်ဆွေရဲ့ niche အမှန်ကိုရွေးနိုင်ဖို့ပါ။ဒီအချက်ကတော့မိတ်ဆွေပုံမှာပဲမူတည်ပါလိမ့်မယ်။ဒါအပြင်အဲ့ဒီ niche ကရော potential ရှိရလားငွေများများဝင်နိုင်ရလားဆိုတာလည်းအရေးပါပါတယ်။ဒါကြောင့်မလို့ ChatGPT ကိုတွားပြီးတော့ RPM level မြင့်တဲ့ niche တွေတနည်းအားဖြင့်ငွေဝင်ကျန်းတဲ့ niche အမျိုးအစားတွေကိုအခုလိုမျိုးပဲ suggest လုပ်ခိုင်းလိုက်ပါမယ်။ဒီထဲမှာကျွန်တော်ဝါသနာနဲ့လည်းကိုက်ညီမှုရှိပြီးတော့ RPM အမြင့်ဆုံးလည်းဖြစ်တဲ့Finance and Investing ကိုရွေးပါမယ်။ပြီးတာနဲ့တစ်ဆက်တည်း Channel အတွက်နာမည်အစမ်းလေးတွေပေးဖို့လည်းအကြံတောင်းလိုက်ပါမယ်။သူပြပေးတဲ့ထဲက Cash Clip ကိုကျွန်တော်ကြိုက်တဲ့အတွက် Channel Name နေရာကိုပြန်သွားပြီးတော့ထည့်ပေးလိုက်ပါမယ်။အောက်ကဒီနေရာလေးမှာအမှန်ချစ်ပေးပြီးတော့ Create ကိုနှိပ်လိုက်ပါမယ်။ပြီးရင်တော့ညာဘက်အပေါ်တောင်းမှာရှိတဲ့ဒီနေရာကိုနှိပ်ပါမယ်။ YouTube Studio ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါမယ်။နောက် Continue ကိုနှိပ်ပါမယ်။ဒီနေရာကိုနှိပ်ပြီးတော့ Appearance ကိုထပ်နှိပ်လိုက်ပါမယ်။မိတ်ဆွေတို့ရဲ့မျက်စိကိုအထီးကိုက်တတ်တာစေဖို့အတွက် Dark Theme ကိုအရင်ဆုံးရွေးပေးလိုက်ပါမယ်။ပြီးရင်တော့ဘယ်ဘက်ချမ်းအောက်နားမှာရှိတဲ့ Customization ကိုနှိပ်ပါမယ်။ဒီ Layer Branding ကိုရွေးလိုက်ပါမယ်။ဒီမှာတော့ Channel Logo တွေ Banner တွေ Watermark တွေကိုထည့်ပေးရမှာပါ။ဒါကြောင့်မလို့ logo ဆွဲဖို့အတွက်အရင်ဆုံး brandcrowd.com ကိုသွားပါမယ်။ဒီနေရာမှာ channel name ကိုထည့်ပြီးတော့ create ကိုနှိပ်လိုက်ပါမယ်။ဒီမှာတော့ keyword လေးတွေထည့်ပေးရမှာပါ။အခုလိုမျိုးပဲရိုက်ထည့်ပေးလိုက်ပါမယ်။ဒါဆိုရင် logo လေးတွေကျလာပါတယ်။ဒီ logo ကိုသဘောကျတဲ့အတွက်ကြောင့်မလို့ click နှိပ်လိုက်ပါမယ်။ကျွန်တော်တို့ account မဖွင့်ရသေးတဲ့အတွက် email လာတောင်းတာဖြစ်ပါတယ်။ထုံးစံအတိုင်း Google ကိုပဲရွေးပေးလိုက်ပါမယ်။ဒါကတော့ variation လေးတွေကိုလာပြတာပါ။မိတ်ဆွေနှစ်သက်ရာကိုရွေးနိုင်ပါတယ်။ဒီစာသားတွေကိုလည်းအခုလိုအလွယ်တကူပဲပြောင်းလဲနိုင်ပါတယ်။ဒီနေရာ logo နှိပ်ပြီးတော့လည်းစိတ်ကြိုက် edit လုပ်နိုင်ပါတယ်။ဒီ logo ကို download ဆွဲခြင်းတော့ plan တစ်ခုခုကိုဝယ်ရမှာဖြစ်ပါတယ်။တကယ်လို့ plan ကိုမဝယ်ဘဲနဲ့သုံးခြင်းနဲ့ဆိုရင်တော့ screenshot တဲ့နည်းကိုသုံးနိုင်ပါတယ်။ဒါကြောင့် background နေရာ line တွေကိုဖျောက်ဖို့အတွက် color ကိုအမဲရောင်ပြောင်းပေးဖို့လိုပါတယ်။ပြီးရင်တော့ keyboard ကနေ start button ကိုတစ်ချက်နှိပ်လိုက်ပါမယ်။ပြီးရင် snipping tool လို့ရိုက်ထည့်ပြီးတော့အခုလိုမျိုး screenshot ရိုက်နိုင်ပါပြီ။ပြီးရင်တော့ YouTube Studio ကိုပြန်သွားပြီးတော့ logo လေးကိုအခုလိုပဲ upload လုပ်ပေးလိုက်ပါမယ်။နောက်ကျွန်တော်တို့ banner image ဖန်တီးဖို့အတွက် canva.com ကိုသွားပါမယ်။ဒီနေရာမှာ YouTube banner ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်။ဒီအပေါင်းပုံလေးကိုဆက်နှိပ်လိုက်ပါမယ်။ပြီးရင်ဒီ search box မှာ financial ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်။ကြလာတဲ့ template တွေကစိတ်ကြိုက်တစ်ခုကို click နှိပ်ပြီးတော့ရွေးလိုက်ပါမယ်။ပြီးရင်ဒီပုံလေးပေါ်မှာနှိပ်ပြီးတော့ delete ကိုရွေးမယ် delete image ကိုဆက်နှိပ်ပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ logo လေးကိုအခုလိုမျိုး upload လုပ်ပေးလိုက်ပါမယ် အဲ့ logo ပေါ်မှာပဲ click ဖိဆွဲပြီးတော့ ဒီ frame ထဲကို ဆွဲထည့်လိုက်ပါမယ် ပြီးရင်တော့ ChatGPT ကို ပြန်သွားပြီးတော့ banner မှာရေးမဲ့ စာသားတွေ အတွက် suggestion တောင်းလိုက်ပါမယ် အဲ့ဒီထဲကစိတ်ကြိုက်စာကြောင်းလေးတစ်ကြောင်းကို copy ယူပြီးတော့ Canva မှာ paste ပြန်ချလိုက်ပါမယ် ပြီးရင်မလိုတဲ့စာသားတွေကိုဖြတ်ပြီးတော့ တင့်တော်တဲ့နေရာမှာ ချထားလိုက်ပါမယ် ဒါအပြင်ဒီ background ကိုနှိပ် ဒီနေရာလေးကို ထပ်နှိပ်ပြီးတော့လည်း color လေးတွေစိတ်ကြိုက်ချိန်နိုင်ပါတယ် ပြီးရင်တော့ အခုလိုမျိုးပဲ download ဆွဲလိုက်ပါမယ် နောက် YouTube Studio ကိုပြန်သွားပြီးတော့ ဒီနေရာ upload ကိုနှိပ်ပါမယ် စောစောကဒေါင်းထားတဲ့ပုံလေးကို ရွေးပေးလိုက်ပါမယ် ပြီးရင် done ကိုနှိပ်ပါမယ် ဒီ video watermark နေရာမှာတော့ logo ပုံလေးကိုပဲ ပြန်ထည့်ပေးလိုက်ပါမယ် အားလုံးပြီးပြီဆိုရင်တော့ ညာဘက်အပေါ်တောင်းမှာရှိတဲ့ publish ကိုနှိပ်ပေးလိုက်ပါမယ် ပြီးရင် ဒီနေရာက basic info ကို ဆက်နှိပ်လိုက်ပါမယ် handle နေရာမှာတော့ channel ရဲ့ link ကို မှတ်ရလွယ်အောင်လို့ မှတ်ရလွယ်တဲ့ခဏန်းတစ်ခုကို ပြောင်းလိုက်ပါမယ် ပြီးရင်ဒီနေရာမှာ description ထည့်ဖို့အတွက် ChatGPT ကိုပဲ ပြန်သွားပြီးတော့ အခုလိုမျိုးရေးခိုင်းလိုက်ပါမယ် သူရေးပေးတဲ့ description ကို copy ယူပြီးတော့ studio ထဲမှာ paste ပြန်ချလိုက်ပါမယ် ပြီးရင် publish ကို တစ်ချက်ပြန်နှိပ်လိုက်ပါမယ် နောက်ဆက်ပြီးတော့ channel setting ချိန်ဖို့အတွက် ဘယ်ဘက်ချမ်းက setting ကိုနှိပ်လိုက်ပါမယ် ဒီ currency မှာ မိတ်ဆွေတို့ထုတ်ချင်တဲ့ငွေအမျိုးအစားကိုရွေးပါ ပြီးရင်အောက်က channel ကိုဆက်နှိပ်ပြီးတော့ country နေရာမှာ မိတ်ဆွေတို့စာပေအပ်မဲ့ ဒါမှမဟုတ်ငွေထုတ်ပေးဖို့လူကန်ရှိတဲ့နိုင်ငံကိုရွေးပေးပါ ပြီးရင်အောက်မှာ channel အတွက် keyword တွေကို ထည့်ပေးရပါမယ် အဲ့ဒီအတွက် ChatGPT ကိုပဲ keyword တွေဆက်ပြီးတော့ရေးခိုင်းလိုက်ပါမယ် သူရေးပေးတဲ့ keyword တွေကို copy ယူပြီးတော့ notepad မှာခဏ paste ချလိုက်ပါမယ် ပြီးရင် keyword တွေရဲ့နောက်မှာ comma လေးတွေလိုက်ထည့်ပေးရပါမယ် ဒါမှ YouTube က keyword တစ်ခုစီအနေနဲ့သတ်မှတ်ပေးသွားမှာဖြစ်ပါတယ် ပြီးတော့မှ အဲ့ဒီ keyword တွေကို copy ပြန်ယူပြီးတော့ ဒီနေရာမှာ paste ပြန်ချလိုက်ပါမယ် နောက်ဆက်ပြီးတော့ advanced setting ကိုသွားပါမယ် ဒီနေရာမှာ ကလေးတွေအတွက်မဟုတ်တာကြောင့်မို့လို့ no ကိုရွေးထားပေးခဲ့ပါ ဒါမှနောက်ပိုင်း video တွေဆက်ပြီးတော့တင်တဲ့အခါမှာ ထပ်ရွေးစရာမလိုတော့မှာဖြစ်ပါတယ် နောက်ထပ်ပြီးတော့ feature eligibility ကိုဆက်သွားပါမယ် Number 2 immediate နေရာမှာတော့ phone number နဲ့ verify လုပ်ပေးထားဖို့လိုပါတယ် ဒါမှ 15 မိနစ်အထက် video တွေတင်လို့ရမယ် thumbnail တွေထည့်လို့ရမယ် live လွှင့်လို့လည်းရမှာဖြစ်ပါတယ် ဒီနေရာမှာတော့ မြန်မာ phone number နဲ့ပဲ verify လုပ်လို့ရပါတယ် verify လုပ်တာအောင်မြင်သွားပြီဆိုရင်တော့ အခုလိုမျိုး enable ဆိုပြီးတော့ပြလာမှာဖြစ်ပါတယ် ဒါဆိုရင်တော့ အောက်ဆုံးက save ကိုနှိပ်လိုက်လို့ရပါပြီ ပြီးရင်တော့ ဒီ channel မှာတင်ဖို့အတွက် video လေးတွေကို AI ကိုလောက်ခံရမယ့်အချိန်ရောက်ပါပြီ ထုံးစံအတိုင်း gravity right ကိုသွားပါမယ် description မှာပေးထားတဲ့ link ကနေလည်းသွားလို့ရပါတယ် account မရှိသေးတဲ့လူတွေကတော့ ဒီနေရာ start for free ကိုနှိပ်ပြီးတော့ ကျလာတဲ့ form ကိုဖြည့်ပြီး account တစ်ခုဖွင့်ရမှာဖြစ်ပါတယ် account ရှိပြီးသားလူတွေကတော့ ဘယ်ဘက်ချမ်းက YouTube 2 ကိုတန်းနှိပ်လို့ရမှာဖြစ်ပါတယ် ပြီးရင် number 1 YouTube idea generator ကိုနှိပ်ပါမယ် ဒီနေရာမှာ ကျွန်တော်တို့ channel အကြောင်းမေးတဲ့အတွက် channel description ကို copy ပြန်ကူးပြီးပဲဖြစ်ဖြစ် ထည့်ပေးလို့လည်းရပါတယ် အခုလိုမျိုး အတူတူလေးရေးပေးလိုက်ရင်လည်းရပါတယ် ပြီးရင် create content ကိုနှိပ်ပါမယ် သူပေးလိုက်တဲ့ idea တွေထဲကစိတ်ကြိုက်တစ်ခုကိုရွေးပြီးတော့ word file ထဲမှာ number 1 video idea ဆိုတဲ့ခေါင်းစဉ်အနေနဲ့ခဏ paste ချထားလိုက်ပါမယ် ဆက်ပြီးတော့အောက်က title and thumbnail idea ကိုသွားလိုက်ပါမယ် ပြီးရင် စောစောက copy ကူးထားပြီးသားဖြစ်တဲ့ video idea ကိုပဲ ဒီနေရာမှာ paste ပြန်ချပေးလိုက်ပါမယ် ပြီးတော့ create content ကိုဆက်နှိပ်လိုက်ပါမယ် သူရေးပေးတဲ့ထဲကစိတ်ကြိုက်တစ်ခုကိုစောစောအလိုပဲ word file ထဲမှာအခုလိုမျိုး number 2 title and thumbnail ခေါင်းစဉ်နဲ့ copy ကူးယူထားလိုက်ပါမယ် နောက်တစ်ဆင့်အနေနဲ့ YouTube script creator ကိုဆက်သွားပါမယ် ဒီမှာတော့ ကျွန်တော်တို့ video ရဲ့ title ကိုထည့်ပေးရမှာပါ ဒါကြောင့်စောစောက title ကိုပဲအခုလိုမျိုး copy ကူးပြီးတော့ပြန်ထည့်ပေးလိုက်ပါမယ် ဒီမှာ သူရေးပေးထားတဲ့ထဲမှာ video description နဲ့ keyword တွေပါတခါတည်းပါလာတာကိုတွေ့ရမှာပါ ဒါပေမဲ့နောက်တစ်ဆင့်မှာကျွန်တော်တို့က description and tag ကိုထပ်ပြီးတော့ create လုပ်မှာဖြစ်တာကြောင့်မလို့ဒီနေရာက description နဲ့ keyword တွေကိုမသုံးတော့ပါဘူး။ဒါကြောင့် script တီးတန့်ကိုပဲ copy ကူးပြီးတော့ web file ထဲမှာ number 3 script ဆိုတဲ့ခေါင်းစဉ်အနေနဲ့ paste ချထားခဲ့လိုက်ပါမယ်။ဒီမှာ main ဆိုလို့ကြည့်ရတာရှင်းသွားအောင်လို့ခေါင်းစဉ်လေးတွေကိုအခုလိုမျိုး highlight လေးတွေလုပ်ထားခဲ့လိုက်ပါမယ်။ဒီ script ကိုကျွန်တော်တို့က video အနေနဲ့ AI ကိုပြောင်းခိုင်းမှာဖြစ်တဲ့အတွက်အခုလိုမျိုးမလိုအပ်ဘဲပါလာတဲ့စာသားလေးတွေကိုကြိုပြီးတော့ဖြတ်ထားပေးခဲ့ဖို့တော့လိုပါတယ်။နောက်တစ်ဆင့်အနေနဲ့ description tag ကိုထပ်သွားလိုက်ပါမယ်။ဒီမှာတော့ video title အပြင် point လေးတွေကိုပါထည့်ပေးနိုင်ရင်ပိုကောင်းပါတယ်။ဒါကြောင့်မလို့ title နဲ့ point တွေကိုအခုလိုမျိုးပဲ copy ကူးပြီးတော့ထည့်ပေးလိုက်ပါမယ်။ create content ကိုနှိပ်လိုက်ပါမယ်။သူရေးပေးထားတာလေးတွေကို copy ယူပြီးတော့ word file ထဲမှာပဲ description and tag အနေနဲ့အခုလိုမျိုး save ထားခဲ့လိုက်ပါမယ်။ဒါဆိုရင်တော့ဒီ script ကို video ပြောင်းရမယ့်အချိန်ရောက်ပါပြီ။ description ထဲမှာပေးထားတဲ့ link ကနေပြီးတော့ Steve AI ကိုတွားလိုက်ပါမယ်။ sign up for free ကိုနှိပ်ပြီးတော့ account တစ်ခု create လုပ်လိုက်ပါမယ်။အရင်ဆုံးဒီမှာ pricing ကိုတွားပြီးတော့ free plan မှာကျွန်တော်တို့ဘာတွေသုံးလို့ရမလဲဆိုတာတစ်ချက်ကြည့်လိုက်ပါမယ်။ဒီမှာကျွန်တော်တို့ကတစ်လကို video 3ပုဒ် create လုပ်လို့ရပါမယ်။ဒါကြောင့်မလို့မိတ်ဆွေက video များများကို create လုပ်ချင်တယ်ဆိုရင်တော့ account များများဖွင့်ထားဖို့တော့လိုပါတယ်။အဲ့ဒီ video တွေမှာ watermark ပါလာမယ်။ video ရဲ့အဆုံးမှာ Steve AI ရဲ့ outro ပါလာပါလိမ့်မယ်။နောက်ပြီးတော့ extra download တွေမရဘူး resolution မှာတော့ 920p ထိပဲအများဆုံးရမှာဖြစ်ပါတယ်။နောက်ကျွန်တော်တို့ dashboard ကိုပြန်သွားပြီးတော့ text to video ရွေးလိုက်ပါမယ်။ type of video နေရာမှာတော့ animation အနေနဲ့ရောရိုးရိုးတာမန် live video အနေနဲ့ရောစိတ်ကြိုက်ရွေးချယ်လို့ရမှာဖြစ်ပါတယ်။ပြီးရင် ratio ကိုလည်းစိတ်ကြိုက်ရွေးလို့ရပါတယ်။ category မှာတော့ explainer video ကိုရွေးပေးလိုက်ပါမယ်။ Title မှာတော့ Financial Advisor ကိုရွေးလိုက်ပါမယ်။ပြီးရင် Create Sample Script ကိုနှိပ်လိုက်ပါမယ်။သူ့ရဲ့ Sample Script ကိုဒီနေရာကနေပြီးတော့ Clear All နှိပ်ပြီးတော့ဖြတ်လိုက်ပါမယ်။ပြီးရင်ကျွန်တော်တို့ရဲ့ Script ကို Copy ယူပြီးတော့ Paste ချလိုက်ပါမယ်။ဒီမှာတော့ Background Music အတွက်ကျွန်တော်တို့ Content နဲ့ကိုက်ညီတဲ့ Category ကိုရွေးပေးရပါမယ်။ Type of Video ကိုဒီနေရာမှာလည်းပြန်ရွေးပေးလို့ရပါသေးတယ်။ additional charge တွေထပ်မပေးခြင်းဘူးဆိုရင်တော့ source နေရာမှာ free ကိုပဲရွေးပေးခဲ့ဖို့လိုပါတယ်။နောက်ဒီနေရာလေးကိုနှိပ်ပြီးတော့ voice over ထည့်ပေးနိုင်ပါတယ်။ language, essence, gender နဲ့ voice တွေကိုအခုလိုမျိုးပဲအသေးစိတ်ရွေးချယ်နိုင်ပါတယ်။အောက်ဆုံးက play button ကိုနှိပ်ပြီးတော့လည်း voice over အတန်ကိုအစမ်းနားထောင်နိုင်ပါတယ်။ပြီးရင်တော့ generate voice ကိုနှိပ်လိုက်ပါမယ်။ပြီးရင် next ကိုနှိပ်လိုက်ပါမယ်။ဒီမှာတော့အပေါ်ဘက်မှာ video size ကိုရွေးချယ်နိုင်ပြီးတော့အောက်ဘက်မှာလည်း video style ကိုရွေးချယ်နိုင်ပါတယ်။ style ရွေးပြီးရင်တော့ video editor ထဲကိုတန်းရောက်သွားမှာဖြစ်ပြီးတော့မိတ်ဆွေတို့စိတ်ကြိုက်အခုလိုမျိုး layout style, color style စတာတွေအပြင်ဒီလိုမျိုး video ပေါ်မှာ click နှိပ်ပြီးတော့လည်း sense တစ်ခုချင်းစီအလိုက် video တွေအစားထိုးတာ edit ပြန်လုပ်တာမျိုးတွေအသေးစိတ်ပြန်လုပ်နိုင်ပါတယ်။ဒီ subtitle ပေါ်မှာနှိပ်ပြီးတော့လည်း text တွေကို detail edit ပြန်လုပ်နိုင်ပါတယ်။ဒီနေရာကိုနှိပ်ပြီးတော့လည်း video preview ကြည့်နိုင်ပါတယ်။ပြီးရင်တော့ download ဆွဲဖို့အတွက်ဒီနေရာက download ကိုနှိပ်လိုက်ပါမယ်။ဒီအပေါ်ဘက်မှာ download setting ကိုပြန်ပြီးတော့ရွေးချယ်နိုင်ပြီးတော့အောက်ဘက်က download ကိုတစ်ချက်နှိပ်ပေးရပါမယ်။နောက်တစ်ချိန် download ကိုပဲထပ်နှိပ်ပါမယ်။ export process ပြီးသွားတဲ့အခါမှာတော့အခုလိုမျိုးတွေ့ရမှာဖြစ်ပြီးတော့ဒီမှာလည်းဒီနေရာ download ကိုထပ်နှိပ်ပြီးတော့ပဲ download ဆွဲနိုင်ပါတယ်။နောက်တစ်ဆင့်အနေနဲ့တော့ဒီဗီဒီယိုကိုကျွန်တော်တို့က YouTube ပေါ်တင်တဲ့အခါမှာ viewer တွေကိုဆွဲဆောင်နိုင်ဖို့အတွက် thumbnail ကောင်းကောင်းလုပ်ထားရမှာဖြစ်ပါတယ်။ဒါကြောင့်စောစောက word file ကိုပဲပြန်ဖွင့်ပြီးတော့ thumbnail နေရာကိုတစ်ချက်ကြည့်လိုက်ပါမယ်။ဒီမှာ AI ကတော့ကျွန်တော်တို့ကိုငွေဝင်မြင့်တက်သွားတဲ့ graph ပုံကိုသုံးဖို့နဲ့ thumbnail ထဲမှာထည့်ရေးရမယ့်စာသားတွေအပြင်play button ခက်ကြီးတစ်ခုကိုသုံးဖို့ပါအကြံပေးထားတာကိုလည်းတွေ့ရပါတယ်။ဒါကြောင့်ဒီလိုthumbnail ကိုလုပ်ဖို့အတွက် Canva ကိုပြန်သွားပါမယ်။ ဒီတစ်ခါတော့ YouTube thumbnail ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်။ပြီးရင် new template တစ်ခုယူပါမယ်။စောစောက file နဲ့ thumbnail idea ကို copy ကူးပြီးတော့ဒီ search box ထဲမှာ paste ချလိုက်ပါမယ်။ဒီထဲက graph ပုံပါတဲ့ design လေးတစ်ခုကိုရွေးလိုက်ပါမယ်။ဒီစာသားတွေနေရာမှာတော့ AI ရဲ့စာသားတွေနဲ့အစားထိုးလိုက်ပါမယ်။ပြီးရင်ဒီနေရာ element ကိုနှိပ်ပြီးတော့ search box ထဲမှာ play button ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်။ဒီထဲကနေ play button လေးတစ်ခုကိုယူသုံးလိုက်ပါမယ်။ဒါဆိုရင်တော့ thumbnail လည်းရလာပါပြီ။ဗီဒီယိုကိုကျွန်တော်တို့ channel မှာတင်ဖို့ပဲကြံပါတော့တယ်။ဒါကြောင့် studio ပြန်သွားလိုက်ပါမယ်။ဒီနေရာက dashboard ကိုရွေးပြီးတော့ဒီ upload video ကိုဆက်နှိပ်လိုက်ပါမယ်။ပြီးရင်စောစောက down ထားခဲ့တဲ့ video ကိုအခုလိုမျိုး upload လုပ်ပေးလိုက်ပါမယ်။အပေါ်ဆုံးက title နေရာမှာတော့ AI ကရေးပေးထားတဲ့ title ကိုအခုလို copy paste လုပ်ချပေးလိုက်ပါမယ်။ description နေရာမှာလည်း AI ရဲ့ description ကို copy ကူးထည့်လိုက်ပါမယ်။ဒီအောက်က thumbnail နေရာမှာလည်းစောစောက download ဆွဲခဲ့တဲ့ thumbnail ကိုပဲ upload လုပ်ပေးလိုက်ပါမယ်။ဒီအောက်မှာတော့ playlist ဆိုတာရှိပါတယ်။ဒီလို playlist တွေကို create လုပ်ထားခြင်းအပြင်မိတ်ဆွေတွေရဲ့ video ကို audience တွေကတပုတ်ပြီးတပုတ်ဆက်ကြည့်နိုင်အောင်လို့ဆွဲဆောင်သွားနိုင်မှာဖြစ်ပါတယ်။နောက်ဒီအောက်က show more ကိုနှိပ်လိုက်ပါမယ်။ဒီ text နေရာမှာတော့ AI ကရေးပေးထားတဲ့ text တွေကိုပဲအခုလို copy paste လုပ်ပေးလိုက်ပါမယ်။နောက်ဒီ hashtag တွေကိုတော့ copy ကူးပြီးတော့ description ရဲ့အောက်ဆုံးမှာထည့်ပေးလိုက်ပါမယ်။ဒီထဲကတချို့ကိုအခုလိုမျိုးပဲ title ရဲ့နောက်မှာလည်းထည့်ထားနိုင်ပါတယ်။ပြီးရင်တော့ next ကိုနှိပ်ပါမယ်။ဒီ end screen နဲ့ cut တွေကတော့ video တင်ထားတာမရှိသေးတဲ့အတွက်ထည့်ပေးလို့မရသေးပါဘူး။နောက်ပိုင်းဗီဒီယိုတွေတင်တာများလာတဲ့အခါမှာတော့ဒါလေးတွေကိုလည်းထည့်ပေးဖို့အကြံပေးခြင်းပါတယ်။ပြီးရင် next ကိုနှိပ်ပါမယ်။နောက်ထပ် next ကိုပဲထပ်နှိပ်ပါမယ်။ပြီးရင် public ကိုရွေးပေးပြီးတော့ publish လုပ်ပေးလိုက်ပါမယ်။ဒါဆိုရင်တော့ကျွန်တော်တို့ဗီဒီယိုလေးကိုအချိန်တိုအတွင်း YouTube ပေါ်မှာအခုလိုမျိုးပဲတွေ့ရမှာဖြစ်ပါတယ်။ The beginner's investment guide that everyone needs. Are you looking to build your wealth but not sure where or how to start? Well, you've come to the right place. In this video, we'll equip you with the knowledge and tools you need to make your money work for you. ဒီလိုမျိုးဗီဒီယိုလေးတွေတင်လိုက်ရုံနဲ့တော့ YouTube ကနေပတ်စံမရသေးပါဘူး။သူ့ရဲ့သတ်မှတ်ချက်တွေပြည့်အောင်လို့စူးစမ်းဖို့တော့လိုပါတယ်။ဒီသတ်မှတ်ချက်တွေပြည့်မပြည့်ဘူးတော့ဒီနေရာအန်ကိုနှိပ်ပြီးတော့ကြည့်နိုင်ပါတယ်။သူ့ရဲ့သတ်မှတ်ချက်တွေကတော့ကျွန်တော်တို့ channel ကို subscribe လုပ်မဲ့ subscriber 1000လိုပါတယ်။နောက်တစ်ခုကတော့ပြီးခဲ့တဲ့365ရက်အတွင်းမှာကြည့်ရှုချိန်နာရီ4000ပြည့်ဖို့လိုပါတယ်။ဒါမှမဟုတ်ရင်တော့ short ဆိုတဲ့1 minute အောက်ဗီဒီယိုလေးတွေတင်ပြီးတော့လေအဲ့ short တွေကနေပြီးတော့ပြီးခဲ့တဲ့ရက်90အတွင်း10 million view ရှာနိုင်ရင်လည်းရပါတယ်။ဒါတွေကလည်းမိတ်ဆွေအနေနဲ့ဗီဒီယိုလေးတွေပုံမှန်တင်သွားပေးနိုင်ရင်6လ8လလောက်နဲ့လည်းငွေဝင်တာရှိပါတယ်။တချို့ channel တွေဆိုရင်2လ3လလောက်နဲ့လည်းငွေတွေဝင်တာရှိပါတယ်။အဓိကကတော့မိတ်ဆွေအနေနဲ့ဗီဒီယိုလေးတွေပုံမှန်တင်ပေးသွားဖို့ပဲလိုတာဖြစ်ပါတယ်။ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်တော့ like လေးနှိပ်ပေးခဲ့ပါအောင်ဗျာ။အဆုံးထိကြည့်ပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ဒီလို AI နဲ့ပတ်သက်တဲ့ AI အသုံးချ tutorial ရဲ့ဗီဒီယိုလေးတွေကိုလည်းဆက်ပြီးတော့တင်ပေးသွားပါအောင်မယ်။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်။